စ်ပွဲတစ်ခုဖြစ်လာတဲ့အခါမှာဒေသခံလူတွေရဲ့ထောက်ခံအားပေးမှုကအဓိကကျတာကြောင့်ပြည်သူလူထုထောက်ခံမှုမရတဲ့အာဏာသိမ်းစစ်ကောင်ဆောင်တွေအတွက်တော့လက်ရှိအချိန်မှာပြည်သူ့စစ်မဟာဗျူဟာကျဆုံးခံကိုရောက်နေပြီလို့စစ်ရေးဗျူဟာနှမ်းဆက်သူတွေကသုံးသပ်ကြပါတယ်။စစ်တပ်ကချမှတ်ထားတဲ့ပြည်သူ့စစ်မဟာဗျူဟာဆိုတာသက်ဆိုင်ရာနယ်မြေတစ်ခုရဲ့သတင်းကိုအချိန်နဲ့တပြေးညီရယူနိုင်ရေးအတွက်ဒေသခံပြည်သူလူထုကိုအားကိုးရတဲ့စစ်ရေးဗျူဟာတစ်ရပ်ဖြစ်ပါတယ်။လက်ရှိအချိန်မှာတော့ဒေသအသီးသီးကပြည်သူအများစုဟာစစ်ကောင်စီတပ်နဲ့ပူးပေါင်းဆောင်ရွက်မှုမရှိုံသာမကအနုနီအကျဉ်းကြီးတွေနဲ့ပါမျိုးစုံအန်တုနေကြတဲ့အတွက်စစ်ကောင်စီတပ်ရဲ့ပြည်သူ့စစ်မဟာဗျူဟာအလုံးမဖြစ်တော့ပဲဆရာနာသိမ်းမှုကိုဆန့်ကျင်တဲ့တော်လှန်ရေးဘက်တော်သားတွေကသာအဲ့ဒီဗျူဟာကိုအချိန်တို့အတွင်းမှာအသုံးချလာနိုင်တယ်လို့စစ်ရေးလေ့လာသူတွေကသုံးသပ်ပါတယ်။အခုဆိုရင်ပြည်သူလူထုမထောက်ခံတဲ့စစ်ကောင်စီတပ်အတွက်နေရာတိုင်းကသူတို့ရဲ့ရန်သူဖြစ်နေတာကြောင့်စစ်ကောင်စီဘက်တော်သားတွေဆိုရင်ကြီးလန်းစာစားဖို့ကဖြစ်နေပြီလို့အာနာဖီဇန်ရေးလှုပ်ရှားမှုမှာပါဝင်နေတဲ့ဗိုလ်ကြီးလင်းထက်အောင်ကပြောပါတယ်။အဓိကဗျာဟိုကျွန်တော်စစ်ပွဲတစ်ပွဲကိုဆင်နွှဲအချိန်မှာကျွန်တော်ဒီဒေသခံပြည်သူလူထုရဲ့ထောက်ခံမှုကအများကြီးလိုအပ်တယ်ပေါ့နော်။အဲပြောရရင်ပြည်သူစစ်မဟာဗျူဟာဆိုတဲ့အချက်မှာပေါ့နော်။ဒါကအများကြီးလိုအပ်တယ်။ကျွန်တော်မေဒေသတစ်ခုကိုထိုးစစ်သွားဆင်ပြီးဆိုအဲ့နေမေဒေသဟိုကျွမ်းကျင်တဲ့သူရဲ့ပြည်သူလူထုထောက်ခံမှုရှိတဲ့သူတွေကတော့ပို့ပြီးတော့အားသာတာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဟိုအယောင်ဆောင်တိုက်ခိုက်မှုတွေပါတယ်ပေါ့နော်။တခြားဥစ္စာတွေလည်းအများကြီးလုပ်နိုင်တာဖြစ်တဲ့ပေါ့နော်။ဒီဒေသခံတပ်ဖွဲ့တွေကိုသွားပြီးတော့နေပြည်တော်ကျွမ်းကျင်မယ်နဲ့သွားရောက်တိုက်ခိုက်နေတဲ့ဆိုတဲ့အချိန်မှာပေါ့နော်။ဟိုထိုးသစ်ဆင်တဲ့တပ်တွေကတော့ရှုံးနေကြနေပါဘူး။အဲ့တော့ပေါ့နော်ဒီကျွန်တော်ဆိုတင်တာကတော့ပေါ့နော်ဒါအဓိကအချက်ကတော့ပြည်သူစစ်မဟာဗျူဟာပေါ်ဆောင်တဲ့နေရာမှာစစ်တပ်ဘက်ကလုံးဝကြာဆုံးသွားပြီ။လုံးဝကြာဆုံးသွားပြီ။သူတို့ကိုထောက်ခံမဲ့သူမရှိတော့ထောက်ခံမဲ့သူဆိုတာလည်းတရွာမှတယောက်နှစ်ယောက်လောက်ပဲရှိတာဖြစ်တဲ့အတွက်ပေါ့နော်။အဲဒီလိုနေရာတွေသွားရခြင်းမှာသူတို့နေမီဒီတာမကျွမ်းကျင်ဘူး။နောက်ပြီးတော့ပေါ့နော်ဟိုလူလူထောက်ခံမှုလုံးဝမရရှိဘူး။နောက်ပြီးတော့သူတို့ကိုယ်တိုင်စစ်ပန်းနေမှန်လို့မရစစ်ပန်းနေစိတ်ဓာတ်ရရလည်းသူတို့ကြဆင်းနေပြီပေါ့နော်။ဟိုနေမီဒီတာတွေသွားရခြင်းမှာသူတို့ထောက်ခံမဲ့လူမရှိတာဘယ်နေရာပဲသူတိုက်ခိုက်မှန်းလဲကြီးလန့်သာသာနေရတဲ့ပုံစံတွေဖြစ်နေပြီဗျအဲ့တော့ပေါ့နော်ဟိုဒါတွေကလည်းသူတို့ရှုံးနေတည်မဲ့အချက်တွေပဲအချက်တွေထဲမှာအဓိကအချက်တွေနဲ့ပေါင်းလာပါတယ်ဗျာပြည်သူ့စစ်မဟာဗျူဟာကိုမော်စီတုံးနဲ့အဲ့ဒီနောက်ပိုင်းတရုတ်ကောင်ဆောင်အဆက်ဆက်ကခင်းနဲ့အညီပြုပြင်ပြောင်းလဲပြီးကျင့်သုံးနေကြပါတယ်မြန်မာနိုင်ငံမှာလည်းစစ်ကောင်ဆောင်ခင်းဆက်ဆက်ကပြည်တွင်းပြည်ပရန်အတွက်ပြည်သူ့စစ်မဟာဗျူဟာကိုကျင့်သုံးမှုမူဝါဒတွေချခဲ့ကြပြီးမဲ့မအောင်မြင်ခဲ့တယ်လို့ခုဆိုရင်တော့ပြည်သူကိုရန်သူလိုဆက်ဆံနေတဲ့စစ်ကောင်စီတပ်အတွက်အဲ့ဒီဗျူဟာကပိုလို့တော့အလုံးမဖြစ်တော့ပါဘူးစစ်ကောင်စီအတွက်ကြဆုံငယ်ရောက်လာတဲ့ပြည်သူစစ်မဟာဗျူဟာကစစ်ကောင်စီကိုလက်နက်ကင်ပြန်တိုက်မဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အတွက်အဓိကကျတဲ့ပင်မကျော်ရိုးစစ်ဗျူဟာတရဖြစ်လာပါတယ် NUG ကစက်တင်ဘာလ9ရက်နေ့မှာစစ်ကြေညာလိုက်ပြီးတော်ရုံမျိုးပါမကြံဖြစ်ပေါ်လာမဲ့ဆန္ဒရှင်ဆန့်ကျင်ရေးတိုက်ပွဲအတွင်းမှာပြည်သူအားလုံးပါဝင်နိုင်မှုပြည်သူ့စစ်မဟာဗျူဟာကိုရွေးချယ်ခဲ့တာဖြစ်တယ်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဦးရီမွန်ကမြန်မာနိုင်ငံကိုပြောပါတယ်ဒီခုခံတွန်းလှန်တဲ့စစ်ပွဲကတော့ဒါတော်တော်မျိုးပါဖြစ်လာမှာပဲဗျာကျွန်တော်တို့တိုက်ပွဲကလည်းပုံစံမျိုးမျိုးဖြစ်နိုင်တယ်ပေါ့ဗျာအဓိကကျွန်တော်တို့ကြိုးယူပြုတာကတော့ဒါပြည်သူ့စစ်မဟာဗျူဟာပဲလေအဲ့တော့ပြည်သူလူထုကိုယ်တိုင်ပူပေါင်းပါဝင်တဲ့ခုခံတွန်းလှန်စစ်ပေါ့ဗျာအဲ့တော့တိုက်ပွဲပုံစံမျိုးမျိုးမှာပြည်သူ့စစ်မဟာဗျူဟာဖြစ်တဲ့အတွက်အဓိကကြိုးယူပြုရတာတော့ဒါကျွန်တော်တို့ပျောက်ကြားလှုပ်ရှားမှုတွေဖြစ်လိမ့်မယ်သို့သောတိုက်ပွဲကြီးကြီးဖြစ်နိုင်တဲ့ပေါ်ပေါက်နိုင်တဲ့ဒေသတွေလည်းဒါရှိလိမ့်မယ်လို့ကျွန်တော်တို့တလူပြောလို့ရပါတယ်လက်ရှိအချိန်မှာခမီလက်နဲ့အင်အားတာလုံနဲ့စစ်ကောင်စီတပ်တွေကိုတပြိုင်တည်းစီးနင်းတိုက်ခိုက်ဖို့ကတော့အကန့်အသတ်များစွာရှိနေသေးတယ်လို့ဒေသအသီးသီးကပြည်သူ့ကာကွယ်ရေးအဖွဲ့တွေကပြောကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့အခြေအနေကလက်နက်အင်အားတာလုံနဲ့စစ်တပ်နဲ့စစ်တပ်ကိုနာကျင်နေတဲ့ပြည်သူလူထုတွေရှင်ပြိုင်ကြတဲ့ပွဲဖြစ်ကြောင်းနဲ့စစ်ဖြစ်တဲ့အခါမှာလည်းများသောအားဖြင့်ကပြည်သူလူထုရဲ့အင်အားကသာအဓိကကျတယ်လို့ကမ္ဘာ့အင်အားကြီးအမေရိကန်တပ်မတော်မှာဒုဗိုလ်မှူးကြီးအဆင့်အထိ28နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ဒေါ်မီမီဝင်းဘတ်ကခုလိုသုံးသပ်ပါတယ်ဘက်ကဆိုလို့ရှိရင်
သူတို့ရဲ့အားတာကြတော့ဖိုင်ယာပါဝါပေါ့နော်ဖိုင်ယာပါဝါရှိသူတို့ရဲ့အားနေကြတော့သူတို့ရဲ့ရှိနေတဲ့စစ်တပ်ကသူတို့များများဒီစီဒီအမ်တွေ့နေရတယ်နောက်ပြီးတော့တိုက်ပွဲဖြစ်တိုင်းလည်းသူတို့ထောင်ထဲချီပြီးတော့ကြာနေကြတယ်နော်နောက်ပြီးတော့စစ်သားတွေလည်းအခုချိန်မှာဆိုခဏခဏတိုက်ပွဲထောင်ထဲချီပြီးတော့အခုပါလေဖေဗရူလာဖြစ်လာတယ်ဆိုတော့ အဲ့နဲ့လူကလည်းတိတ်မရှိတော့ဆိုသူတို့မှာနားနားနားဖို့အချိန်လုံးဝမရှိတော့ဆိုရွရမ်းပင်မှန်းလာတယ်ဖြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်အန်ဒီတို့ကဟိုတခြားနေရာတွေမှာလည်းကြီးလိုက်လို့ရှိရင်နော်ဒီလိုမျိုးစစ်ဖြစ်တဲ့အခါမှာဟိုဖိုင်ယာပါဝါနဲ့ပီပယ်ပါဝါနော်ဖိုင်ယာပါဝါနဲ့ပီပယ်ပါဝါနဲ့ရှင်ပြန်ပြီးတဲ့လုပ်တဲ့အခါမှာညာတော့အပြင် people power ပေါ့နော်ပြည်သူလူထုရဲ့ခွန်အားကပို့ပြီးတော့အရေးကြီးတယ်လို့ တွေ့တာတယ်အဲနောက်ပြီးတော့ပြည်သူလူထုရဲ့တရားဥစ္စာခွန်အားကလည်းအရန်ပြီးတော့ပို့ပြီးတော့ကြီးမားလာတာဘာလို့လဲဆိုတော့သူတို့တွေကအရန်နာကြီးသွားတယ်အရန်နာကြီးပြီးတော့ခွင့်မလွတ်နိုင်တဲ့အချိန်ဆိုအဲ့ဒီဥစ္စာမျိုးကသူတို့ရဲ့ခွန်အားကိုပို့ပြီးတော့တက်စေခြင်းတက်စေတယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့ဟိုနေသူတို့ပြောတာကစန္ဒပြတဲ့ လနဲ့မကင်မဲနဲ့ဆန္ဒပြတဲ့လူတွေကိုရက်ဆက်စွာတက်ဖြတ်တဲ့ဥစ္စာသူတို့မလွတ်နိုင်ဘူးသူတို့အတွက်အရမ်းမဲ့ဟိုနေပါတယ်နာကြီးတယ်နောက်တော့ covid မှာတုန်းကလည်း covid မှာဖြစ်တဲ့မှာလုံးဝမကာကွယ်ဘူးလို့သူတို့ထင်တယ်အဲ့ဒီမှာလည်းပို့ပြီးတော့တောင်မှအဲ့ဒါပို့ပြီးတော့မှနာကြီးသွားတယ်ဆိုတော့လေနောက်ပြီးတော့သူတို့ရဲ့အနာဂတ်တွေလည်းပျောက်ကုန်တယ်တဲ့သူတို့အိမ်မက်တွေသူတို့အနာဂတ်တွေသူတို့ရည်ရွယ်ချက်တွေအားလုံးပျောက်သွားရဲ့ဆိုတော့လေအဲ့ဒီဥစ္စာအားလုံးစုစုပေါင်းတွေးလိုက်တဲ့အခါကျတော့အရန်နာကြီးတဲ့ဥစ္စာဖြစ်သွားပြီးတော့ ဖြစ်ပြင်းစေတယ်ပေါ့နော်ပြင်းစေတယ်ဆိုတော့အနာဂတ်ကိုတော့အသေချာပြောလို့မရဘူးဒါပေမဲ့နည်းနည်းပါးပါးစဉ်းစားကြည့်လို့ရတာပေါ့ဘယ်စဉ်အကြောင်းပြပြီးအာနာသိငဲ့တဲ့စစ်ကောင်းဆောင်တွေကတော့တော်လန်နေသူတွေဟာနိုင်ငံရေးအာနာမရလို့အကြမ်းဖက်နေတာလို့ဆက်မပြတ်ဝါဒဖြန့်နေပါတယ် လက်တွေ့မှာတော့ဆရာနာရှင်ကြာဆုံးရေးအတွက်ရဟန်းတန်ကတချို့တော့တင်ငန်းချုပ်ပြီးလက်နက်ကင်လာကြပါတယ်ခုဆိုရင်ဆရာနာရှင်ကြာဆုံးရေးကိုဥတီပြီးနီလန်းပေါင်းစုံအဖွဲ့ဘောင်းစုံနဲ့တော်လန်နေကြတဲ့တိုင်းနဲ့ပြည်နယ်အသီးသီးကပျောက်ကြားတပ်ဖွဲ့တွေ PDF တွေနဲ့တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေဟာအောက်ကလာလေပိုင်းလောက်ကစလို့တဖြည်းဖြည်းစုပေါင်းလာကြပြီးခုဆိုရင်ကြီးမားတဲ့တပ်ပေါင်းစုကြီးတစ်ခုတော့ဖြစ်လာနေပါပြီ မြမအေးလေးလာတုံးသက်သူတူဖြစ်တဲ့တင်ပေါ်ဝမဂဇင်းရဲ့အေဒါဟောင်းဦးတင်မောင်တန်းကလည်းအန်ယူဂျီကဂုလိုတပြည်လုံးအတိုင်းအတာနဲ့ပြည်သူတော်လှန်ရေးစတင်ပြီလို့ကြေညာလိုက်ပြီးတဲ့နောက်မှာပြည်သူလူထုအနေနဲ့ကဆရာနာရှင်ကိုဆန့်ကျင်တိုက်ပွဲဝင်နေတဲ့တော်လှန်ရေးရဲဘော်တွေကိုအကူအညီပေးဖို့လိုကြောင်းတဲ့တဖက်မှာလည်းမိမိလုံခြုံရေးကိုဂရုစိုက်ကြဖို့လိုအပ်ကြောင်းတုံးသက်ပါတယ်။ဟုတ်
ပြောရဲ့လုံခြုံရေးတွေလဲတို့တာပေါ့ဆိုတော့ပြည်သူလူထုအနေနဲ့ကတော့ကုကြီးကြမှာပါတန်နေเนาะအဲ့တော့ဟိုမိမိလုံခြုံရေးကိုလဲเนาะအဲအတန်းနိုင်ဆုံးအိမ်ကြီးအကွယ်ပြီးတော့ထားကြနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့ဒီထိုင်အကုန်လုံးဒါကတော့နေပဲအဲ့ဒီဒီစစ်နေပဲတဲ့မှာရှိနေတဲ့လူတွေအကုန်လုံးကဂရုစိုက်ပြီးဖြစ်ပါဘူး မဲအောင်လိုက်ဥဆောင်တဲ့အကြံဖက်စေုပ်ချုပ်ရေးကိုတနိုင်ငံလုံးအတိုင်းအတာနဲ့လဲနေလျောင်းမြင်းဆောင်းမကြံတွန်းလှန်တိုက်ဖြတ်ကြဖို့အန်ယူဂျီကကြေညာပြီးရနောက်ဒေသအသီးသီးမှတိုက်ပွဲတွေပုံများလာပြီးစစ်ကောင်စီခန့်ရက်ကြီးအုပ်ချုပ်ရေးမှုတွေကဆလို့စစ်ကောင်စီဘက်တော်သားလက်နက်ကိုင်ရဲနဲ့စစ်သားတွေဆိုရင်လဲနေ့ရှိသည်နေလမ်းမျိုးစုံနဲ့တပ်ဖြတ်ခံရတာခုဆိုရင်ပုံများလာပါတယ်အာ
타워인 탄성게레 퀘세이 바르구 보지 메마마오가레 아구체마 비두세 마하 뷰하고 다이나 비두 떼야롱가 아카운트에 퍼라이비 핏다자 브레우톨레야 나이마 떼자니비로 뵤바레 떼게떼게 저노로레 다 테테마 니게 떼샤오로마레 비두세 마하 뷰와 비두세 마하 뷰와 떼체인로 저노로 자게야레 다이마 떼게 디 칼라이 야오떼체인마 비두 떼야롱가 보노 다이나 비두 떼야롱가 떼게 고 비두세 마하 뷰와 아카운트에 퍼라이비야 ပေါ်လိုက်တဲ့အတွက်ကြောင့်မလို့ဒီမျိုးတော်လိုင်းရတေချာဝကိုနိုင်ပါဗျအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တခုတော့ရှိတာပေါ့ဗျဒါလေးစဉ်းစားထားဖို့သူစဉ်းစားထားဖို့လိုတာပေါ့ဗျခွေးဆိုတာကြောင်းပိတ်ရိုက်လို့မရဘူးဗျနော်ခွေးခွေးအတွက်နည်းနည်းကျွန်တော်ထပ်ပေါက်တော်နည်းနည်းပေးထားမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြည်သူတရရဲ့လုံးကဘလောက်ပဲကြောင်း
jang malam hodo u, tu kue malam hodo u ya. Ai tu jang lu, no dah sekarang si tu ni jual garo, tapi lo tu saya no mesti u, jenar lo tu ni jual dah tu ni ni. Bahadu mana mesti set ni, tapi macam ni ada, no tu dah mili. Nuru tu ni ya le, tu jawa awam si tu jang lu, kita tu dia lo ni ni, ada yang tahu jawa, kuna ini wengan ni dia, kuya, siunya jawa lu, jenar ni ni jual lu ada, nanti kuwa jaro, jenar kuna garo, mana siapa mungkin kuna ini jual lu, jenar abe ni kuna ni awu ya, alu bawa kuna lu ada ya. Anak demi nak bayar sekolah si tegu songkhan lah re CDM seta tahunan cuci ni re objek. Idu dalan longan sini ku kunyi peni re. Besi tahun tensang seta merodari le. Yaswa sini bar re kmiya.